မင်္ဂလာပါခင်ဗျာလာမယ့်2016ခုနှစ်မေလတရနေ့ခါတရား26ကြိမ်မြောက်ကမ္ဘာအလုပ်သမားနေ့ဖြစ်ပါတယ်မိရင်းနေ့လို့ခေါ်ကြတယ်ကမ္ဘာအလုပ်သမားနေ့ရောမိရိကန်နိုင်ငံအလုပ်သမားတွေအလုပ်သမားအခွင့်အရေးတွေအတွက်တောင်းဆိုတိုက်ပွဲဝင်ခဲ့တာကိုဂွန်ပြူအသိမှတ်ပြုတဲ့အနေနဲ့နေ့စဉ်မေလတရနေ့ကိုမိရင်းနေ့အနေနဲ့သတ်မှတ်ခဲ့တာဖြစ်ပါတယ်ဘာမှလုပ်သမားအခွင့်အရေးတွေအတွက်တောင
ဟုတ်ကဲ့ဥက္ကရာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုဒီလာမဲ့2016ခုနှစ်ပေါ့နော်မေလ1ရက်နေ့ကဒါတရား26ကျင်းမြောက်မိဒီနီခန္ဓာပေါ့နော်ဟုတ်ကဲ့ဒီခန္ဓာနဲ့ပတ်သက်ပြီးတော့မန္တလေးလုံဆိုင်ရာလူ့သမားသမဂ္ဂများဖွဲ့ချုပ်အနေနဲ့ကဒါဘာတွေလုပ်သားဖို့ရှိလဲဆိုတဲ့အားလေးကိုကျွန်တော်ပြောပြပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကတော့ဒီလာမ
ဒီနေ့ကျွန်တော်တို့ရဲ့သံဃာတွေဖွဲ့ဝင်တွေကမိမိတို့မိမိတို့ရဲ့ဟိုတီဆူဖြည့်ဖြည့်ကပ်တမ်းမှုတွေပေါ့เนาะအဲ့ဒါတွေကျွန်တော်တို့ရှိပါမယ်နောက်တစ်ခါဒီအမျိုးသမီးကျမ်းမာရေးကဏ္ဍရှိပါမယ်အဲနောက်ထပ်တစ်ခါကျွန်တော်ရွှေပြောင်းလုပ်မှန်းတဲ့ပတ်သက်တဲ့ကျွန်တော်ပညာပေးကဏ္ဍလေးတွေရှိပါမယ်ခင်ဗျာ ဟုတ်ကဲ့ပါခင်ဗျာမီဒီနေ့ခန္ဓာကဆိုလို့ရှင်တော့ဒါအခုဆိုရင်ဒီပေါ့တရား28ချောင်းလောက်တောင်ဖြစ်သွားပြီပေါ့နော်ဒါပြီးတော့ဒီမြန်မာနိုင်ငံမှာဆိုလို့ရှင်လေဒါဒီရှင်သမီးလူသမားတပိတ်ကနေစပြီးတော့ဒါလူသမားစာနာပေါ်တော်မှုတွေဒါထောင်ကူက36ခုနှစ်ကနေစခဲ့တယ်ဆိုတော့အခါကျတော့မြန်မာနိုင်ငံမှာအခုချိန်မှာဒါအရသာစစ်စစ်ဆိုးရလဲတက်လာပြီဆိုတဲ့အခါကျတော့အလုပ်သမားအခွင့်အရေးနဲ
ရနေပါပြီအထူးသဖြင့်အဓိကကြတဲ့လွတ်လပ်စွာသင်ပင်ဖွဲ့စည်းမှု Freedom of Association ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်နိုင်ငံမှာကျွန်တော်ချင်းချာနေနိုင်ပါပြီအဲ့တော့ကျွန်တော်လွတ်လပ်စွာသင်ပင်ဖွဲ့စည်းလို့ရတယ်လွတ်လပ်စွာဆွေးနွေးလို့ရတယ်လွတ်လပ်စွာစည်းရုံးလို့ရတယ်လွတ်လပ်စွာစန္ဒပြလို့ရတယ်ဆိုတဲ့အခြေခံအခွင့်အရေးတွေကျွန်တော်ရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ဒီရှာခိုင်တော့အပြည့်တော့မဟုတ်ဘူးပေါ့ဗျာဒါပေမဲ့အပြည့်ပြည့်ဆိုင်ရာသတ်မှတ်ထားတဲ့ကျွန်တော်တို့လိုချင်တဲ့ဒီလွတ်လပ်မှုကိုတော့ကျွန်တော်ရပါပြီလို့ကျွန်တော်တို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာလွတ်လပ်မှုတော့ရပြီဒါအခွင့်အရေးရသင့်သလောက်တော့ရလာပြီပေါ့နော်ဒါပေမဲ့ဆန္ဒဖော်ထုတ်မှုတွေကကျွန်တော်တို့ဒါလွန်ခဲ့တဲ့အဲ၅နှစ်ပေါ့နော်လွန်ခဲ့တဲ့၅နှစ်ကောအခုချိန်ထိရောဒါတောက်လျှောက်ဖြစ်နေတယ်ဒါတွေကဘာကြောင့်ဆိုတာကိုလည်းဥက္ကဋ္ဌနေနဲ့သုံးသပ်ပြပါခင်ဗျာအဲကျွန်တော်တို့ကအခုပေါ့နော်ဒီလိုအခက်အခဲတွေဒီလိုတောင်းဆိုမှုတွေဖြေရှင်းဖို့အတွက်ကို National Tripartite Body မြို့သားအဆင့်ရှိတဲ့၃ဘွန်းဆိုင် Committee ဆိုတော့ဖော်ထုတ်ထားပါတယ်။เนาะအစိုးရက၉ယောက်ပါတယ်။အလို့ရှင်က၉ယောက်ပါတယ်။အလို့သမား၉ယောက်ပါတယ်။အစုဖွဲ့ဆိုတာကျွန်တော်တို့ပြီးခဲ့တဲ့နှစ်ဇူလိုင်လမှာကျွန်တော်ဖော်ထုတ်ထားပါတယ်။အဲ့ဒီအနေနဲ့တစ်ဆင့်ညှိနှိုင်းဖြေရှင်းမှုဆိုတာကိုကျွန်တော်တို့ကကြားနေပါမယ်။အဲ့တော့တောင်းဆိုမှုတွေရှိမယ်။အနေဆုံးလောက်ခလာဆိုဒါပေမဲ့အနေဆုံးလောက်ခနဲ့ပတ်သက်လို့ရှိရင်အခုပြန်သုံးသွားမယ်ချိန်ရောက်ပြီเนาะ။ဒီဟာကအသိမဟုတ်ဘူးကျွန်တော်တို့တက်မှာပါတာအနည်းဆုံးအကြာဆုံးနှစ်နှစ်အတွင်းမှာဒါကိုပြန်ပြီးသုံးသပ်ရမယ်ဆိုတဲ့ကဏ္ဍရှိတယ်ဒါကြောင့်မလို့ဒါကပြန်သုံးသပ်မယ်နေခါရောက်နေပါပြီဆိုတော့တောင်းဆိုမှုကတော့အများအားရှိနေမှာဒီအချိန်မှာအခုတောင်းဆိုမှုတွေကဘာဖြစ်လဲဆိုတော့လောက်ခလာစားကိုမပေးတဲ့စိတ်ဝင်ရှိပါတယ်ကျွန်တော်ဒီနေ့မနေ့ကနေအစည်းအဝေးမှာအခုတည်းထိအနည်းဆုံးလောက်ခလာစားမရသေးတဲ့ဆလီယစိတ်ဝင်လို့ကျွန်တော်သတင်းဝင်လိုက်ဒါကျွန်တော်စုံစမ်းစစ်ဆေးအောင်မေတ္တာတခုဒါဆိုတော့အရေးယူမှုဆိုတာကအစိုးရလုပ်ပါလိမ့်မယ်ဒါတခုပေါ့နော်နောက်ထပ်တစ်ခါတော့ပါလဲဆိုတော့အချိန်ပိုလုပ်ရတဲ့ကိစ္စ OD လုပ်ရတဲ့ကိစ္စ overtime နဲ့ပတ်သက်လို့ရှိရင်ဒါကအလုံးတမားသဘောမတူဘဲနဲ့ဒါကျွန်တော်အလုံးတမားတမကတွေရဲ့သဘောညီမှုမပါဘဲနဲ့လုပ်တဲ့ဆွဲကိစ္စဒါရှိမှဒါတခုနောက်ထပ်တစ်ခါပါလဲဆိုတော့လုပ်ငန်းခွင်နဲ့ပတ်သက်တဲ့ဒီကိစ္စတွေပေါ့နော်လုပ်ငန်းခွင်မှာတက်တောင့်တက်တာမရှိတဲ့ကိစ္စနောက်ထပ်တစ်ခါလုပ်ငန်းခွင်အန်ဒီကင်းရှင်းဆွဲကိစ္စအဲ့ဒါနဲ့ပတ်သက်လို့တော့တောင်းဆိုမှုတွေကတော့ကျွန်တော်ပြောသလိုပဲအလုံးရှင်နဲ့လုပ်ငန်းမှာတော့အများအားရှိနေမယ်နောက်ပါဆိုကျွန်တော်တို့ရှိမှာကအလုံးရှင်ကအလုံးတမားကနောက်တစ်ခါသက်ဆိုင်ရာဝန်ကြီးဌာနကပုံကိုတွေရောအလုံးဒီကျွန်တော်တို့တော့၃နှစ်သားပဲရှိသေးတယ်နော်လွတ်လပ်စွာဒီဖွဲ့စည်းမှုဆိုတဲ့ကိစ္စလွတ်လပ်နောက်တစ်ခါကျွန်တော်အငင်းပေါင်းမှုဖြည့်ရှင်းဆိုတဲ့ကိစ္စဥပဒေတွေကိုပြန်လဲမုံမှန်တယ်ဆိုတဲ့ကိစ္စကိုကျွန်တော်ကြုံတွေ့နေရတာကအလုံးဒီအခုဆိုရင်၃နှစ်ကြော်ကြော်ပဲရှိသေးတယ်အဲ့ဒီမှာအလုံးရှင်နဲ့လည်းနားလည်ဖို့လိုတယ်အလုံးသမားလည်းနားလည်ဖို့လိုတယ်အရာရှိပိုင်းလည်းနားလည်ဖို့လိုတယ်ဒီလိုပြောရတာအလုံးကသဘောကျမှာမဟုတ်ဘူးဒါပေမဲ့တကယ်အနေထားကကျွန်တော်နှစ်40လုံးလုံးမျက်စိပိတ်နားပိတ်ကသုံးပွင့်ဆိုင်လုံးဖြစ်နေတာနော်။နော်အလုံးရှင်ကအလုံးသမားအစိုးရဖြစ်နေကိစ္စ။ဒါကြောင့်မဒီဥပဒေတွေပေါ်လာတဲ့ချိန်မှာဒီဥပဒေတွေကိုကျင့်သုံးတဲ့နေရာမှာတောင်မှတရားရုံးမှာအခက်အခဲရှိတယ်။ဒ
Rajamu Dari Alamara Chonoro to learning cup of Yachono Anu Lilani and Itama Shedon, Sana, Yamuria, Shinio Mabe, Sana Biarasan, Sana Topo Muri, Tonsu Muria, Shinio Mabe, Sana Biamuro Nela Luciano Dau Jora. Okay, Bakamata, Okra Mugonet says that Ebono, so the Pishin, Luja, Pishin, Nilan, Shide, Uri, Shide. A time at the Uri Diga, Kulagale, Ugra, Jova, to get you in Mabe, who seemed to be Rari Shide. I cut out the Uri Diga, Jesuabu, Duana, Damamulushin, the Pinsim Chisadamu, Damulushin, the Blue Nilanun at the Uribu, the Chacha Tawila, Lona Lushin, the Loga, Lushin, Loga, Kanato, who look tea up, simply left me. General Tinjin, Lungangu, Shibuwa, no, Lushin, Lodmasa, and Kambuluvare. Damale, General Yishi, Kane, Yiniman, or Wilamali. Lame Era Lukudaga, Chonona Biodru, Chonoruga, Alungaro, Lilani, Sekanapete. Pe Ubri would be Malu, Dami Biora de Salushi, Ubri digu, Pema Ane de Surabono, Chonoruga, who two did not be would lure. No Pide Murigo, Susan Tapido, Benamara Belu, Madwar, and Maduara Belu. ဆုံးဖြတ်ချက်ချလိုက်တယ်ဥမာတိုင်းခုံတမာတိကောင်ဆရာချလိုက်တယ်ခုံတမာတိဖွဲ့ကဘယ်လိုချလိုက်တယ်ဒီမှာအပြန်အလှန်တွေဘယ်လိုဖြစ်တယ်ဆိုတာကိုကျွန်တော်သူတနာပြုဖို့လိုတယ်သူတနာပြုပြီးတော့မှဒါကိုကျွန်တော်မှတ်ချက်ပေးပြီးတော့မှဒါကဘယ်လိုပြင်သင့်တယ်ဆိုတာမျိုးကျွန်တော်တို့ဆွဲပြီးတော့ပြောဖို့လိုပါတယ်အဲ့တော့လွယ်လွယ်နဲ့တော့ကျွန်တော်မပြောချင်ဘူးပြောလို့ရတယ်လူကြားလို့တော့ကောင်းတယ
ကျွန်တော်အဖွဲ့ဝင်တွေထဲမှာကျွန်တော်ညှိနှိုင်းပေးတဲ့အတွက်ကျွန်တော်တို့ရဲ့ဥပဒေပညာရှင်ရှိတယ်နောက်ကျွန်တော်တို့ရဲ့ဂန္ဓာလိုက်လုပ်တဲ့ကျွမ်းကျင်သူတွေရှိတယ်သူတို့ကနေပြီးတော့အမှုတွေကိုလိုက်တိုင်းဟလာဟိုလှုပ်အလုပ်ဖြုတ်ခံရတဲ့ကိစ္စလုံမသမကဖွဲ့စည်းဖို့အတွက်ကြိုးစားတဲ့အချိန်မှာဖြုတ်ခံရတဲ့ကိစ္စနော်ဒီအခြားတောင်းဆိုမှုနဲ့ပတ်သက်လို့ဖြုတ်ခံရတဲ
တယ်အမှုတမှုနှမှုနဲ့လည်းပြောလို့လွယ်ပါတယ်ကျွန်တော်တို့ရှင်မှာအခုကျင်ဆိုင်ထားတဲ့အမှုအလုံးပေါင်းအမှု40ကျော်တယ်80ကျော်တယ်ခင်ဗျာကျွန်တော်မှတ်တမ်းပြုစုထားတယ်အတားမလို့ဘယ်အမှုကတော့ပင်နာမှာဘလို့မှားသွားတယ်ဘယ်ဥစ္စာတော့ဘလို့လုံးတင်တယ်ဆိုတာမျိုးကိုကျွန်တော်တို့ကစာတန်းထွက်ဖို့လိုပါတယ်သူတေသနာလို့ပါအချက်လက်ပုံမှာအခြေခံပြီးတော့ပြောဖို့လိုပါ emotionally ကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ဒီအမှုတစ်ခုတည်းနဲ့ပြောလို့မရတဲ့ကိစ္စတွေရှိတယ်ဒါကြောင့်မို့ကျွန်တော်တော့စိတ်ရှည်လက်ရှင်နဲ့ကျွန်တော်တို့စာတန်းပြုစုနေတယ်အချက်လက်ပုံမှာအခြေခံပြီးတော့ကိုယ်တိုင်ဥဆောင်ပြီးတော့ဖြည့်ရှင်းပေးတဲ့လူတွေရဲ့ဟာကိုကျွန်တော်တို့အကူအညီယူပြီးမှကျွန်တော်စာတန်းကျွန်တော်တင်ပါမယ်ဟုတ်ကဲ့ပါခင်ဗျာဒါစာတန်းတင်မယ်ဆိုတဲ့အပိုင်းကတော့ဒါဥပဒေပြောသွားပြီပေါ့နော်အခုတက်လာတဲ့ဒါယသအစိုးရစစ်စစ်ပေါ့နော်ဒီအစိုးရအဖွဲ့အစည်းတွေကလည်းကျွန်တော်ဒီဟိုကဏ္ဍပေါင်းစုံနဲ့ပတ်သက်လို့ဒါတက်ဆိုင်ရာပညာရှင်တွေယသအဖွဲ့အစည်းတွေရဲ့အကျဉ်းပြုချက်တွေကိုလည်းသူတို့လက်ခံရှာကြည့်မယ်လို့လည်းပြောဆိုထားတာလည်းရှိပါလေ။အဲ့ခါကျတော့ဒီဥက္ကဋ္ဌတို့ဥဆောင်တဲ့ CDU အနေနဲ့ပေါ့နော်။ကျွန်တော်ဒီအစိုးရအသစ်ကိုအလုပ်သွားခန္ဓာနဲ့ပတ်သက်လို့ဟိုဘာတွေကိုတင်ပြသွားဖို့အကျဉ်းပြုသွားဖို့များရှိအောင်မလဲခင်ဗျ။အာဟိုဗျတခုတော့ရှိတယ်ဗျာ။ဘယ်အစိုးရပဲတက်တက်ပါအလုပ်သမားတမ်းမဲ့ကားကတော့အများအားတင်ပြနေရမှာပါ။နော်ဟိုကျွန်တော်ဦးနဲ့တင်ပြတဲ့ဟာပါလဲဆိုတော့လောက်ခလာစာ။ဒါအများအားကျွန်တော်ကုံစိန်တော့တက်နေမှာပဲ။တကဘာလုံးတက်နေတဲ့ကိစ္စအဲ့ဒါဆိုရင်ကျွန်တော်သုံးသပ်ပြီးကုံသိန်းတော့တော့လောက်ဖြစ်သွားပါပြီဒါကတော့ပြင်ဆင်သင့်ပါတယ်ဆိုတော့ကျွန်တော်ညှိနှိုင်းနေရမယ်ဦးနာပြောတဲ့သုံးမွေဆိုင်အဖွဲ့စည်းကိုကျွန်တော်တင်ပြပြီးအဲ့ဒါနဲ့ကျွန်တော်သွားမယ်ကျွန်တော်ရန်တရားစနစ်ဖော်ရတာပေါ့နော်အဲ့ဒါကျွန်တော်ဖော်တယ်အဲကျွန်တော်တို့ဆို labor law ပေါ့လူ့သမားဖွဲ့စည်းဥပဒေနဲ့ဆိုင်နာတွေကိုပြင်ဆင်ဖို့အချက်လက်တွေကိုကျွန်တော်တို့စနစ်ချက်ကိုကျွန်တော်ပြီးခဲ့တဲ့အစိုးရတွေကျွန်တော်တင်ထားတာရှိပါတယ် PP ဆိုင်လူ့သမားအဖွဲ့ချုပ်နဲ့ပူးပေါင်းပြီးတင်ထားရှိအဲ့ဒါကိုကျွန်တော်ပြန်လဲပြီးတော့သုံးသပ်ပြီးတော့ကျွန်တော်ပြန်တင်ပေးမယ်ကိစ္စရှိပါတယ်ဒါလက်တွေလုံးမဲ့အလုပ်တစ်ခုပေါ့အထူးကြလို့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီအငင်းပွားမှုနဲ့ပတ်သက်လို့အငင်းပွားမှုမှာဖြေရှင်းဖို့ဆိုတဲ့ကိစ္စတွေကျွန်တော်တို့ကမှတ်တမ်းပြုထားတာရှိပါတယ်အဲ့ဒါကိုကျွန်တော်တင်ဖို့ရှိတယ်ဆိုတော့အဲ့ဒါဒီအားလုံးကတော့ကျွန်တော်အမြဲတမ်းတင်နေမယ့်ကိစ္စတွေဖြစ်တယ်ဒါတင်ကိုတင်ရမှဖြစ်တယ်ဒီအပြင်ကိုကျွန်တော်တို့ကဘာလဲဆိုတော့လူမှုကာကွယ်ရေး social protection ဆိုတဲ့ကိစ္စကျွန်တော်တို့တင်ဖို့ရှိတယ်နောက်ထပ်တစ်ခါကျွန်တော်တို့ပါဆို skill certification ကျွန်တော်တို့အလုပ်သမားတွေမှာကျွမ်းကျင်မှုတော့ရှိတယ်သို့တော့ကျွမ်းကျင်မှုအတိအမှပြုမှုလက်မှတ်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီပြည်ပဆိုင်ရင်းနှီးမြှုပ်နှံမှုလာလို့ရှိရင်အလုပ်ရပါမလားဆိုတာရှိတယ်ကျွန်တော်လက်တွေ့ပဲပေါ့တရုတ်လူသမားတွေကိုခေါ်လာတယ်ဗီယက်နမ်လူသမားတွေကိုခေါ်လဲဘာလို့သူတို့ကလက်မှတ်ရှိလို့ဆိုတာမျိုးပြောခါတယ်ပြောခါနေပြီကျွန်တော်ကဒီလဝါကောက်ကျွန်တော်မရလိုက်ဘူးအဲ့ဒါမျိုးမဖြစ်အောင်ကိုကျွန်တော်တို့ကလုံးဝမဲ့ကိစ္စတွေရှိတယ်ဒါတွေအားလုံးကတော့အစိုးရလည်းလုံးပိုင်းလူသမားဝန်ကြီးဌာနလည်းလုပ်နေတာတွေရှိတယ်ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်ကထပ်ဖြည့်ပြီးတော့
ဘလိုလို့အဆင့်ပွားလို့လို့ရမလဲပေါ့ဘာဆိုအစိုးရတစ်ခုတည်းအစိုးရတစ်ခုတည်းပြောနိုင်မယ့်အစာရင်ကျွန်တော်အလို့ရှင်တဲ့အလို့သမားနဲ့ပူးပေါင်းပြီးတော့ဓာတ်တွေကိုဘလိုလို့လို့ရမလဲကျွန်တော်တို့ဥမာပေါ့နော်ကျွန်တော်ဟိုနေ့ကဆွေးနွေးတာဆိုရင်ကျွန်တော်တို့ကဇကိုင်းကစက်မှုလက်မှုဇုံကဒီကျွန်တော်တို့ဒီစက်မှုလက်မှုဇုံကွန်ပျူတာဆွေးနွေးတယ်သူတို့ရှိမှာနေရာလဲရှိတယ်အဆောက်အုံလဲရှိ
ကျွန်တော်တို့လူတွေဒီဝင်လာတဲ့စီမံချက်တွေစီမံဂိမ်းတွေမှာအလုပ်ငန်းကောင်းကောင်းရမယ်လာစာတိုးမြင့်လာမယ်ဆိုတဲ့ကိစ္စဒါပေမဲ့အဲ့ဒါကိုအစိုးရတစ်ခုလည်းစောင့်နေမလားမဟုတ်ဘူးအစိုးရကိုကျွန်တော်တို့ဒါကိုလုပ်ပြီးလို့ရပါတယ်ဆိုတင်ပြဖို့လေကျွန်တော်ရှိပါတယ်နောက်တစ်ခါလုပ်ငန်းကိုအာမခံချက်ရရှိရေလုပ်ငန်းအနေနဲ့ပတ်သက်လို့ရှိရင်ကျွန်တော်ကန်ထရိုက်တွေနဲ့ပတ်သက်ရင်
ये कंट्राइट दिल मा छोब सके कैसा सो चुनाव प्यो में गाँव से नहीं अमिया इसी बारे हमें अडी का जा रहा चुनाव वो प्यो मारा सोशल प्रोटेक्शन लुमू का वो सौ सौ ये सोरे गाँव में तो खूब रो पी गए रे सो आर वाले चुनाव पाव सुने ठाना सिरे अगूले चुनाव डाउ साना डे में चुनाव पियासे नहीं मार ओके बाकी चेना से आरो शीला के लिए बोलो ताई खा जारो चुनो डीटर टोटल टे चेने तो खूब डी खूब लशी सुअल लटमा सुअ तटांगा है जो मारो ना वो ब्लॉक ही नहीं था बात लेकिन चुनो लोग आरो डी लेबर फोर्स पर ना डी लोग आ डी लोग तो मार डू आलों तो खूब मॉडर्नाइज पीपल केमी डे लोग तो मार डू पे लाबू सराव आलों दी तो तसाया चुनाव जो मुने टू अरे मतलब मशीन लूड़े फिलागो ना दामा दाने चुनाव लूड़े दी चुनाव नेंगा मावे लो लो तो शान नेंगा हुए ठोए ठोए तो रो दी आसियन ने माती मार बियोरे लम्बा शी ढालो शें तो रो बने आबे फिर तो आने में से कैसा दामा ऐडी लो स्किल सर्टिफिकेशन शीरे लूड़े फि� धारी यारो अधिका ठावी चनो लोग मावनो अबे चनो आलों डर काले चिका उधर मा पारे टाइ लू जमाने गा दारे दी चिक वाले चनो लुहु कागो यादे ने सो के सारे पियां सोशल प्रोडक्शन पियां लोग फु तामे ऐ सो लुहु कागो ये ने पद्धे लोशिने चनो लोगा लो आडे बसांगा सुवा बजे पिये सुवा बजे में शिवलो पियोने में सा चनो खून काउडे को बलो पियां सेमी टू में काम ले सो के सा अरा म्यूरी कारो चनो लोग मा दाले नाने ने रोम पीन है ले उब्या नाउ द डांड कुरो कुमा वे तमा दाने चनो दी दी आसियन सेगो पे सिबाई सुरे के सामा आसियन इकोनॉमिक कम्युनिटी रमा चनो वन वन है मा चनो ये वे जा कारो सो वा तेरा नांगे दे मा काउ दी आसियन इकोनॉमिक इंटीग्रेशन मा सिबाई पाउंसा दे अठे मा चनो नाइंगा ने ने चनो दी म्यो मतो आवे ने इसे मा शिबू टे वो चनो रो अलो ये वे बारे में ओके बाबू โอเคครับเนี่ยมาเนี่ยอลุตมะคันนาเนี่ยปะตะสัสสัตว์พี่แล้วเปลือกจนาชินเลยเปลือกอยู่บ่ครับเนี่ยจนเราก็တော့ဟိုအခုလေးနှစ်မြောက်ပါเนาะအမေရိကန်အောင်ကျွန်တော်ကျင်းပါမယ်ကျင်းပရနေရာမှာလဲကျွန်တော်ပြောမယ်ဟိုမက်ဆေ့ချ်ပေါ့ကျွန်တော်ပေးမယ်တင်ကတော့ဒါပါပဲကျွန်တော်အားလုံးဝိုင်းလို့ဖို့တော့လိုတယ်အစိုးရပြောင်းပြီဆိုပြီးထိုင်နေလို့လည်းမရဘူးကိုကိစ္စကိုလို့ဖို့လိုတယ်အလုမားတွေဒီလဲကျွမ
ကျွန်တော်တို့ကအလုပ်အမှာကျွန်တော်လာကတိုးမှာ ဒါကြောင့်မလို့ကျွန်တော်တို့ဒီနှစ်မှာပြောချင်တာကတော့ကျွန်တော်အလုပ်ရှင်ရောအလုပ်သမားရောပေါ့နော်ကျွန်တော်အားလုံးပြင်ဖို့လိုတယ်အဲ့ဒါအတွက်ကိုလည်းကျွန်တော်တို့ကအစိုးရကအသိမှတ်ပြုလက်မှတ်ထုတ်ပေးတဲ့စနစ်ကိုလုပ်နေပြီအဲ့ဒီနေရာမှာကျွန်တော်တို့အစိုးရအသိမှတ်ပြုမကဘူးအာဆီယံထဲမှာလုပ်လို့ရတဲ့ဟာကိုလက်မှတ်ကိုအခုလုပ်နေတယ်သူအဆင့်ရှိခုရှိတာပေါ့ဗျအကြမ်းကြီးပြောဆိုအဲ့
ဝင်ရောက်ပြီးလုပ်မယ်ဆိုရင်ကျွန်တော်အားလုံးအတွက်အကျိုးရှိမယ်လို့ခရတော်ကကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလိုမျိုး TVB သတင်းဌာနကိုချိန်ပေးပြီးကြားပြီးတော့ဥက္ကဋ္ဌကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ